သယောဆောင်တီဟတင်စိုးကအာရမပြုကျင့်နေရတဲ့ဆိုပြီးလိလဲတိုင်တန်းပြီးတော့ရောကြီးတောင်းခဲ့တဲ့အိမ်အကူတောက်ခင်မင်းကိုထောင်နှံ9နှစ်ကြာခံမှုအတွက်ကိုအမိချမှတ်လိုက်ပါတယ်။နိနာစိယံယူရပြီးပြမှုကျွလွန်းနေတဲ့ဆိုပြီးမမှန်မကန်ဆဆွဲခြင်းပုံမှန်1တက်တက်နဲ့ထောင်နှံ2နှစ်6လံတောင်းယူမှုကိုကျွလွန်းရန် တဦးတယောက်တော့သူကိုပြေမို့တစ်ခုနဲ့ဆက်ဆွဲမယ်လို့ကြောက်အောင်ပြုခြင်းပုံမှ389နဲ့ထောင်တန်း5နှစ်ကြာခံမှုအတွက်ကိုသင်ကန်းကျွမြို့နယ်တရားရုံးကကြော်လိုက်လာ30ရည်ဒီမှအမိန့်ချခဲ့တာဖြစ်ပါတယ်အဲ့ဒီအမှုမှာပါဝင်တဲ့ပွဲစားအမျိုးသမီးကိုလည်းပုံမှ389နဲ့ထောင်တန်း5နှစ်ကြာခံမှုအတွက်အမိန့်ချမှတ်ခဲ့ပါတယ် သီယတင်စိုးရဲ့အိမ်မှာအင်ကူလုကိုင်းတဲ့ဒေါက်ကင်မာမြင့်ကတီယတင်စိုးကအရမပြုတ်ကျနေဆိုပြီးတော့အမှုဖွင့်ပြီးတော့တိုင်တန်းခဲ့တာဖြစ်ပါတယ်။ဒါမဲ့ဒီကိစ္စကအင်အကူနဲ့ပွဲစားကအလိမ်လည်ပြီးတော့တိုင်တန်းခဲ့တယ်ဆိုတာကိုရဲပိုင်းအတွင်မှဖော်ထုတ်တိုင်ခဲ့ပြီးတော့ပြန်လဲပြီးတော့တရားစွဲဆိုခံခဲ့ရတာဖြစ်ပါတယ်ရှင်။